Hello, tu mena daily jing ae nao song tie ko yau bi nao song tie so ro tie dai me thai bi do che dao le myaw de ha le twa me lak ka aok ma twa thi me khana long a pya de tai le lo ae yin phya ko na that thong that law khin bi yo thai lu ya de tin yu su ma so lo no mai swe do lo ae yin lo ba ma lo ae yin le kaisa ma shi bu a sin bi de lo le di yau sa le ko chano အရှိနေရလေပြောထားတဲ့ပေါင်းအားရှိအောင်လို့ဒီတိုင်းလေးဘဲတစ်ခါများတစ်ခါကိုတစ်ကျွန်တော်တို့အခ20သွားမယ်ဒီထိုင်ပြီးတော့ခြေတောက်လေးတွေကိုလေ့ကျင့်ခန်းလုပ်ပေးတဲ့အတွက်ပေါင်းလေးတွေအားရှိလာမယ်ဒူးကိုလည်းဝိတ်မပေးတော့အာဖိအားမပေးတော့ဒူးလည်းမနာဘူးဒူးနာတဲ့သူအတွက်လည်းအဲတက်တာတဲ့ပြီးဝိတ်နည်းနည်းကြီးတဲ့လူတွေအတွက်လည်းဒါမျိုးလေ့ကျင့်ခန်းလေးတွေကတော်တော်လေးတက်တောင်တက်တာနဲ့ဝိတ်ချနိုင်တဲ့လေ့ကျင့်ခန်းပေါ့နော်ni te ဟုတ်ပြီနောက်သွားမယ့်တစ်ခုကလုံးဝလဲလိုက်မယ်လဲပြီးလို့ရှိရင်ဘယ်ဖက်လက်နဲ့ညာဖက်ခြေတောက်ကိုအပေါ်မှာသွားထိတဲ့တစ်ခုကိုသွားမယ်เนาะဒီအတိုင်းလေးပဲကျွန်တော်တို့အခါ20သွားပါမယ်ဒါကလည်းဘိုက်ကိုဘိုက်ကအစီလေးတွေချပေးတာဒူးလည်းမနာဘူးဘယ်နေရာမှမနာဘူးအဆင်ပြေရယ်เนาะဒီဥစ္စာလေးကိုလည်းအခါ20လုပ်ပေးမယ်ကျွန်တော်တို့ကလေချင်ကန်ကလုပ်နေတဲ့အဲတငယ်ချင်းလက်ရှိသေးတယ်အစားအသောက်လေးတွေလည်းပုံမှန်ထက်နည်းနည်းပို့ပြီးတော့ကိုစားနေတယ်ဒါကြောင့်မလို့ဘိုက်ကတော့နည်းနည်းလေးထွက်လာတယ်ပြီးဝိတ်ကလည်းတော်တော်လေးတက်လာပါတယ်เนาะတော့နိတဲ့ဟုတ်ပြီကျွန်တော်ပတ်ပြောင်းမယ်เนาะအတူတူပဲလက်ကလေးနဲ့ခြေတော်ကလေးကိုအပေါ်မှာလာထိမယ်ဒါလေးကိုအခါ20လုပ်ပေးပါကျွန်တော်အရှိကခဏခဏပြောပါတယ်တငယ်ချင်းရှိနေတယ်ဒါကြောင့်မလို့ကျွန်တော်တို့စားတဲ့အစားလေးတွေကအလူစားလေးတွေရောအိမ်စားလေးတွေရောအကျော်လော်လေးတွေရောအကုန်လုံးစားဖြစ်တယ်ပြီးမှကျွန်တော်တို့ဝိတ်ချမယ်ဝိတ်ကိုချတဲ့အချိန်မှာလည်းရုတ်တရက်ကြီး drone ဆိုပြီးမချပဲနဲ့ step by step တစ်စင်ချင်းချမယ်เนาะအဲ့ဒီတိုင်းလေးလိုက်လို့မယ်မိတ်ဆွေလေးတွေကျွန်တော်ရဲ့နောက်ဗီဒီယိုလေးတွေကိုလည်းလိုက်ကြည့်ပေးနော်နိတဲ့ဟုတ်ပြီနောက်သွားမယ့်တစ်ခုကထိုင်မှာဆိုတော့လေတေယိုးစုမှကြောင်းရင်ကျွန်တော်အတိုင်းပဲဖြာကိုနှစ်ထပ်သုံးထပ်ခင်းမယ်ပြီးလို့ရှိရင်ကျွန်တော်လက်နဲ့ခြေဖမိုးနဲ့ထိတဲ့ဟာလေးနော်ဒီတိုင်းလေးပဲလက်ဖမိုးနဲ့ခြေဖမိုးထိမယ်ဘဲတစ်ခါညာတစ်ခါကိုတစ်ဒါလေးကိုအခါ20လုပ်ပေးပါနော်ကျွန်တော်တို့အရှိရပြောတဲ့အတိုင်းစားတာများတော့ကျွန်တော်အခုဆိုလို့ရှိရင်ပိုက်လေးလည်းစီလေးထွက်လာတဲ့ဒါကတဘာဝကြပါလဲစားရင်တော့ဝလာမှာပဲဒါပေမဲ့တငယ်ချင်းတွေရှိတယ်ပွဲတွေရှိတယ်ကိုကလုံးဝမစားဘူးဆိုလဲအဲတိတ်ပြီးတော့ပြင်းစရာကြီးပေါ့နော်ဒါကြောင့်မို့ကျွန်တော်ကစားဖြစ်တယ်စားပြီးလို့ရှိရင်ဝလာလို့ရှိရင် program လေးနဲ့ weight ပြန်ချတယ်ဒီတိုင်းလေးပဲသွားပါတယ်3 2 1ဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကလုံးဝလဲလိုက်မယ်လဲပြီးလို့ရှိရင်ခါမကုန်းအောင်လို့ကျွန်တော်ပြတဲ့အတိုင်းလေးလုပ်မယ်ပြီးရင်ခြေတောက်ကိုဖြင်းဖြောင်းလေးနဲ့တစ်ဖက်ချင်းစီအပေါ်မြောက်လိုက်အောက်ကိုချလိုက်အောက်ချတဲ့အချိန်မှာဖြာကိုမထိဘူးเนาะဒီအတိုင်းလေးပဲကျွန်တော်တို့အခါ20သွားမယ်ဒီဥစ္စာလေးကိုလုပ်ပြီးပါကျွန်တော်ဒီနေ့သွားတဲ့လေ့ကျင့်ခန်းကလည်းတင်းနန်းသားလေးတွေရှိတယ်ဒါပေမဲ့တင်းနန်းသားလို့ကကျွန်တော်နဲ့လုပ်နေရတော်တော်ကြာတော့အရင်ကြီးအသေးစိတ်ကြည့်စရာမလိုဘူးဆက်ပြီးတော့လုပ်ဖို့ပဲသူတို့ကိုမလုပ်မယ်ဘာလုပ်မယ်ပြောလိုက်လို့ရှိရင်ကိုအဆင်ပြေနေတယ်ဟုတ်ပြီကျွန်တော်တို့နောက်တစ်ဖက်ကိုပြောင်းမယ်เนาะခြေခါမခုံးအောင်လို့အဲ့မျိုးလေးလှုပ်ထားပေးတယ်ပြီးရင်ခြေတော့ကိုတစ်ဖက်ထဲပဲအပေါ်ကိုမြောက်လိုက်ချလိုက်ဒီတိုင်းသွားမယ်ကျွန်တော်တငယ်ချင်းနဲ့အတူတူစားလိုက်တောက်လိုက်ဆိုပေမဲ့ကျွန်တော်တို့ fasting ကိုတော့မပြတ်ထားဘူးเนาะ fasting က16 နာရီအတွင်းမှာစားစားတယ်16နာရီစားမစားဘူးအဲ့ဒါလေးကိုတော့ထိန်းထားတယ်အဲ့ဒါကိုမထိန်းထားရင်ကျွန်တော်တို့ကဒီထက်ပိုဆိုးမှာဘာလို့ဆိုကျွန်တော်စားရလေးကလေအကျော်လော်လေးတွေရောအနစ်တွေရောကောင်းကျင်းတွေရောတော်တော်လေးကိုများတယ်တော်တော်လေးကို
ွေတို့ဗီဒီယိုကြည့်ပြီးတော့လည်းတော်တော်လက်လံနေမှာပါเนาะဟုတ်ပြီနောက်သွားမယ်တခုကထိုင်ပြီးတော့သွားမယ်ကျွန်တော်တင်ရိုးစူးမှကြောက်ရင်ဖြာဖို့နှစ်ထပ်သုံးထပ်ခင်းမယ်ခင်းပြီးလို့ရှိရင်ညာဘက်တူကောင်းတယ်ဘယ်ဘက်တထောင်စစ်ထိတယ်အဲ့ဒီဥစားလေးကိုသွားမှာနော်မလိုတဲ့သူကတော့မခင်းလဲရတယ်ကျွန်တော်တို့ကတစ်ဖက်ထဲကိုပဲသွားမယ်တစ်ဖက်ထဲကိုစတိုက်လောက်တာပို့ပြီးတော့ညောင်းတယ်နော်ဒါလေးကိုအခါ20သွားမယ်စစ်တစ်ဖြစ်ရင်စမယ်နော်ဒီတိုင်းလေးပဲအခါ20လောက်ပေးပါဟုတ်ပြီပက်ပြောင်းမယ်အတူတူပဲကျွန်တော်တို့ဒူကောင်းတထောင်စင်းနဲ့ထိမယ်เนาะဒီဥစ္စာလေးကိုအခါ20လုပ်ပေးပါကျွန်တော်တို့လေအစားလေးတွေစားလာပြီဆိုလို့ရှင်ဝိတ်ကတက်လာတာတဘာဝကြတယ်အဲ့ဒီအချိန်မှာအရင်ကြီးစိတ်မပူနဲ့ဒါပေမဲ့အများကြီးတက်ပြီးမှပြင်ချဖို့ခက်တယ်เนาะဝိတ်လေးက1ကီလို2ကီလိုလောက်တက်ပြီးပြီးအလွန်ဆုံးပေါ့3ကီလိုထက်မကျော်စေနဲ့3ကီလိုလောက်တက်ပြီးပြီဆိုတာလည်းလုံးဝကိုယ်ကဖိဖိချင်းပြင်ချရတော့မယ်เนาะမဟုတ်လို့ရှင်အများကြီးတက်ပြီးလို့ရှင်ပြင်ချဖို့အရင်ခက်ပါတယ်ဟုတ်နိတက်ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခွက်တွေလေးပါเนาะဒူးလေးကွေးပြီးတော့ထိုင်မယ်ပြီးလို့ရှိရင်လက်လေးစုပြီးဟိုဘက်ဒီဘက်လှည့်လိုက်ရုံပဲเนาะခါလှည့်ရုံပါပဲဒီဥစ္စာလေးကိုပဲတစ်ခါညတစ်ခါတက်အခါ20လုံးမယ်เนาะကျွန်တော်လည်းအတူတူပဲတငယ်ချင်းနဲ့စားလိုက်တောက်လိုက်အဲ့လိုမျိုးလဲလိုက်ပတ်လိုက်သွားနေတော့ကျွန်တော်ဝိတ်ကတော်တော်လေးတက်လာတယ်အဲ့တက်လာတဲ့ဝိတ်လေးတွေကိုကျွန်တော်တို့ကဖြည်းဖြည်းချင်းပြန်ချမယ်နေThank you.
နိတက်ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့လေးဖက်ထောက်မယ်ခြေထောက်ကိုဒူးကိုဆန့်လိုက်မယ်ဆန့်ပြီးလို့ရှိရင်ခြေထောက်ကိုအပေါ်ကိုမြောက်လိုက်မယ်အဆုံးထိမြောက်မယ်နည်းနည်းလေးချမယ်ပြီးရင်ပြန်မြောက်မယ်ဒီတိုင်းလေးသွားမယ်เนาะဒီဥစ္စာကိုသွားတဲ့အချိန်မှာကျွန်တော်တို့ခြေထောက်ကိုအောက်ထိမချဘူးเนาะနည်းနည်းလေးပဲချတာပါဒီတိုင်းလေးအခါ20လုပ်ပေးပါဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကိုနားမလားလို့မေးတော့မနားတော့ပါဘူးတဲ့လက်ထောက်လို့ရပါသေးရဲ့ဒါကြောင့်မလို့ဒီတိုင်းလေးပဲသွားပြီးတော့ဘက်ပြောင်းလိုက်မယ်ခြေထောက်ကိုအပေါ်မြောက်လိုက်ချလိုက်အခါ20လုပ်ပေးပါဟာနေတဲ့ဟုတ်ပြီဒီလက်ထောက်တဲ့ဟာဆက်သွားလို့ရှိရင်တင်တဲ့နားလေးတွေတိတ်မနိုင်တော့ဘူးဒါကြောင့်မလို့ထိုင်တဲ့ဟာလေးပြန်သွားမယ်ကျွန်တော်တို့ဒူးကွေးပြီးတော့ထိုင်မယ်လိုအပ်လို့ရှိရင်ဖြာကိုနှစ်ထပ်သုံးထပ်လောက်ခင်းပေးလို့ရတယ်မလိုအပ်ရင်လည်းမခင်းပါနဲ့ကျွန်တော်တို့အိတ်ထမတင်ပုံစံလေးလုပ်မယ်ဒါမှမဟုတ်လုံးဝအောက်ထည့်ကိုအိတ်တာမဟုတ်ဘဲနဲ့နည်းနည်းလေးပဲအနောက်ကိုအဆုံးထိဆန့်မယ်အဆုံးထိဆန့်တဲ့အချိန်မှာဘိုက်ခေါက်ရဲ့အားနဲ့တင်ထားတာအဆုံးထိတွားမယ်ပြီးလို့ရှိရင်ရှေ့ကိုလာတဲ့အချိန်မှာဘိုက်ကလေးကိုညှစ်လိုက်မယ်ဒီတိုင်းလေးတွားမယ်နော်ဒီဥစ္စာကဘိုက်ရဲ့လေ့ကျင့်ခန်းလေးပါဒီတိုင်းလေးကိုလည်းအခါ20လုပ်ပေးပါနေတဲ့ဟုတ်ပြီကျွန်တော်တို့လက်ထောက်တာလေးကိုပြန်လာမယ်ခဏလုံးကတိုင်ပဲလေးဖက်ထောက်မယ်ဒူးကိုဆန့်ပြီးတော့ထောက်ထားမယ်ခြေထောက်ကိုအပေါ်ထိမြောက်ထားပြီးတော့ခြေထောက်ကိုဒူးကွေးလိုက်မယ်ဒူးကွေးပြီးလို့ရှိရင်အဲဒူးကွေးထားတဲ့နေရာနေပြီးတော့အနောက်ကိုတွားမယ်เนาะအနောက်ကိုနည်းနည်းလေးတွားမယ်အရှိပြန်လာမယ်အဲ့အတိုင်းလေးတွားမယ်အဲ့အတိုင်းလေးတွားတဲ့ချိန်မှာတင်ကကျစ်နေမယ်တင်ကကျစ်ကျစ်ကလေးဖြစ်နေလိမ့်မယ်เนาะဒီအတိုင်းလေးကိုကျွန်တော်တို့မိတ်ဆွေတို့စမ်းစားကြည့်လို့ရှိရင်ခြေထောက်လေးကိုအပေါ်ကိုမြောက်မယ်ဒူးလေးကွေးမယ်အနောက်ကိုတွားမယ်ဒီအတိုင်းလေးစမယ်เนาะတစ်နိဒီတိုင်းလေးပါပဲအခါ20လုပ်ပေးပါဟုတ်ပြီကျွန်တော်တို့ဘက်ပြောင်းမယ်เนาะဘက်ပြောင်းပြီးတော့လုပ်ပါမယ်ဒီအတိုင်းလေးပဲဒူးလေးကွေးပြီးတော့အနောက်ကိုသွားလိုက်ပြန်လာလိုက်ဒီအတိုင်းလေးအခါ20လုပ်ပေးပါเนาะဒါတင်နေလုံးဝကျစ်နေမယ်လုံးဝလုံးဝကိုကျစ်နေလိမ့်မယ်เนาะThank you.
ောင်းနေတဲ့ဟုတ်ပြီနောက်သွားမယ်တခုကနည်းနည်းလွယ်သွားမယ်เนาะမောက်ရဲလဲလိုက်မယ်လဲပြီးလို့ရှိရင်ခြေထောက်ကိုအပေါ်မြောက်ထားမယ်ပြီးရင်လက်ကရှေ့ကနေအနောက်ကိုဆွဲတဲ့တခုကိုသွားမယ်ခြေထောက်ကိုတင်းတင်းလေးဖျက်ဖျောက်နေနဲ့ပေါ်မြောက်မယ်เนาะစမယ်ဒါလေးကိုအခါ20လုပ်ပေးပါဒီနောက်သွားမယ့်နေ့ချင်းကကျွန်တော်ကသွားချင်တာဒီလိုမျိုးလေးတူးအလွတ်ကလေးထောက်ပြီးတော့ခါကြတော့လက်နဲ့ခြေတောင်းနဲ့ဘေးမှလာထိတာလေးကိုသွားချင်တာအဲ့ဒီပုံစံလေးကိုသွားချင်တယ်ဒါပေမဲ့ကျွန်တော်တင်းတန်းသားကအဲ့ဒါမလုံနိုင်တော့ဘူးတော်တော်လေးလက်တွေရောခြေတောင်းတွေရောတော်တော်လေးညောင်းနေပြီအဲ့ဒါမလုံနိုင်တော့ဘူးဆိုတော့ကျွန်တော်သွားမှာကလုံးဝမောက်ရက်လဲလိုက်မယ်မောက်ရက်လဲပြီးတော့ခြေလက်ကားရနဲ့အပေါ်မြောင်းလိုက်ချလိုက်အဲ့ဒီတစ်ခုကိုသွားလိုက်မယ်အဲ့ဒီတစ်ခုကလည်းတူးမနာဘူးအသိပ်ပြီးတော့လည်းမညောင်းဘူးနော်ဒါလေးကိုအခါ20လုပ်ပေးပါဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ပလက်လဲလိုက်မယ်ခြေထောက်ကိုဖျန့်ဖြောင်းလေးနဲ့ကျွန်တော်တို့အပေါ်ကို90ဒီဂရီထားလိုက်မယ်ပြီးလို့ရှိရင်ခြေထောက်ဖျန့်ဖြောင်းလေးနဲ့ဘေးကိုကားလိုက်ပြန်ဆူလိုက်ကားလိုက်ပြန်ဆူလိုက်အဲ့လိုမျိုးပုံစံသွားမယ်เนาะဒီဥစ္စာလေးတတိထားမှာကခြေထောက်ဖျန့်ဖြောင်းလေးလုပ်ပေးပါဒါလေးကိုလည်းအခါ20လုပ်ပေးပါเนาะအရန်ညောင်းနေလောက်ပြီးကျွန်တော်တို့ပြီးတော့မယ်ဒီတစ်ခုပြီးရင်နောက်ထပ်ခြေထောက်တစ်ခုလုပ်ပြီးလို့ရှိရင်လက်တီးထိုးရလေးတွေထိုးပြီးရင်ဒီလေးလေးချင်းကန်ပြီးသွားပါပြီဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကခြေထောက်ချလိုက်မယ်ပြီးရင်အနောက်ကိုလက်ထောက်လိုက်မယ်လက်ထောက်ပြီးလို့ရှိရင်ခြေထောက်က45ဒီဂရီနားလေးဒီမှာအပေါ်အောက်အဲ့လိုမျိုးလေးတွားလိုက်ရုံပဲเนาะအပေါ်အောက်အဲ့လိုမျိုးကစားပေးရုံပါပဲဒါလေးကိုလည်းပဲတစ်ခါညတစ်ခါတစ်အခါ20ဆလုပ်ပေးပါဒီဥစ္စာလေးပြီးရင်လက်တီးထိုးတာလေးတွားမယ်လက်တီးထိုးတာလေးပြီးလို့ရှိရင်ကျွန်တော်တို့ဒီနေ့အဲရလေးချင်းငန်းပြီးပြီးဒီတပတ်ဒူးမနာတဲ့လေးချင်းငန်း program လေးတွေအကုန်လုံးပြီးသွားပါပြီเนาะဟုတ်ပြီကျွန်တော်တို့လက်တီထိုးတာလေးတွေတွားမယ်မတည့်ရလိုက်ပါပြီးရင်လက်တီကိုအရှိ့ကိုထိုးမယ်အရှိ့ကိုထိုးတဲ့ချိန်မှာလက်တီဆုပ်ပြီးတော့တင်းတင်းလေးထိုးမယ်เนาะဘယ်တစ်ခါညာတစ်ခါကိုတေးကျွန်တော်တို့အခါ20ထိုးပေးပါဟုတ်ပြီလက်တီပေးထိုးမယ်ဘေးတဆောင်ထိုးပေးပါเนาะဘေးတဆောင်လေးကိုထိုးပေးမယ်ဘယ်တစ်ခါညာတစ်ခါကို1အခါ20ပါပဲเนาะ
ပြီးလက်တီအပေါ်ထိုးမယ်အပေါ်ထိုးပေးမယ်ဘယ်တစ်ခါညာတစ်ခါကိုတစ်အခါ20ပဲအပေါ်ထိုးတဲ့ချိန်မှာခါလေးတွေကိုလည်းဆွဲဆန့်ပေးပါเนาะဒါဆိုဘိုက်ကစီလေးတွေကိုလည်းချပေးတယ်ပြီးကျွန်တော်တို့ဘေးကနေဝိုက်ပြီးထိုးမယ်เนาะအဲ့ဒီတိုင်းလေးကိုဘေးကနေဝိုက်ပြီးထိုးမယ်ဘယ်တစ်ခါညာတစ်ခါတစ်အခါ20ထိုးပေးပါဒါပြီးလို့ရှိရင်အပေါ်ကားတဲ့ဟာလာမယ်အပေါ်ကနေတုတ်ချောင်းနဲ့တယောက်ကရိုက်လိုက်လို့ကားလိုက်တဲ့ပုံစံလေးအဲ့ဒါလေးကိုတွားပြီးလို့ရှိရင်ဒီနေ့လေးချင်းလည်းပြီးပြီเนาะနောက်ဆုံးတစ်ခုအပေါ်ကားတဲ့ဟာလေးတွားမယ်เนาะအတူတူပဲဘဲတစ်ခါညာတစ်ခါကိုတစ်အခါ20လုပ်ပေးပါမိတ်ဆွေကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော်ပြောရလေးတွေကျွန်တော်လုပ်ပေးတာလေးတွေကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးပါအောင်เนาะကျေးဇူးတင်ပါတယ်โอเคเลจิงไงนี่กုံบีบีดีนี่กูทมิ้นจ่ออติยวนซันทามฮินยีเปโปเชเจอูจ่อแคนจินดีตอกดีไกแลนยวยจ่อชั้นตองมานี่ดอดีซ้าซานี่ซ้าเป้เดญะณีซาโกแลวาเนวัตตาฮินยีมะจีดีทาอติยวยลีนี่บ่อเนาะเมียนๆเนี่ยปะละชองจ่อลีเนี่ยซั้นเสร็จลีเนี่ยตะละမျိုးลีซ้าไล่บาเดแธงคิวบาย